ိုးထိုက်တန်လွန်လာတဲ့ကျမ်းမာခြင်းလက်ဆောင်ဟာအခုလိုထူးခြားတဲ့အချိန်လေးအတွက်တော့အနိုင်မဲ့မြစ်တာကိုဖော်ညွှန်းပေးမယ့်ပြယုတစ်ခုပါ။တင်းကျပ်ပွဲတော်ကို Brands နဲ့အတူဆင်နွှဲလိုက်ကြပါစို့။ကျွန်တော်ကိုအကြီးပေးခဲ့ကြတဲ့မြန်မာတိုင်းနိုင်ငံလုံးကအောင်ပြည်ပမှာရှိတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်လို့ပြောချင်တဲ့ဒီကောင်းချုပ်ပါတယ်။ကျေးဇူးတင်ပါတယ်။မြန်မာပြည်သက်တော်တော်များများအားပေးခဲ့ကြတဲ့ Galaxy Star 2017ရဲ့ Winner ဆုချီနေမယ့်အိမ်ကိုနာမည် Entertainment Company ကစက်တင်ဘာ21ရက်နေ့မှာစုချင်းငွေ3,000ပေးရခဲ့ပြီး Galaxy Star မှာတော်တန်းစီးဝင်ခဲ့သူတွေရဲ့တကြောပြန်ကိုရီးယားခီးစဉ်အကြောင်းကိုလည်းကြေညာခဲ့ပါတယ် Winner ဆုချီနေမယ့်အိမ်ကတော့2012ကတည်းကပြိုင်ပွဲတွေမှာရှင်ပြိုင်လာခဲ့တာဖြစ်ပြီးချုံနှိမ့်မှုတွေကတစဉ်သင်ကန်းစာတွေယူပြီးအခုလိုအခြေအနေအထိတက်လန်းလာနိုင်ခဲ့တာပါကျွန်တော်အနေနဲ့ဆိုလို့ရှိရင်ဒီ2012ခုနှစ်ထဲကကျွန်တော်စူးစမ်းခဲ့ရတယ်ဒီပြိုင်ပွဲတွေမှာရောပြီးတော့ပြင်ပအနေနဲ့လည်းကျွန်တော်ဒီအနုပညာလမ်းကြောင်းဖြစ်တဲ့ဂီတပေါ်မှာပေါ့နော်ကျွန်တော်အနေနဲ့ဘယ်လိုနေရာအထိဘယ်လိုအတိုင်းအတာတွေကျွန်တော်စူးစမ်းခွင့်ရှိမလဲဆိုတဲ့စိတ်နဲ့ကျွန်တော်ရအောင်စူးစမ်းခဲ့တယ်အဲဒါမဲ့လည်းပြိုင်ပွဲမှမဟုတ်ဘူးပေါ့နော်ကျွန်တော်တို့ခုရှောက်လန်းနေရတဲ့ဘဝကြီးကအနိုင်နဲ့အယုံသာအများအားဖြင့်တွန်တွဲနေတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီဟာလေးကြရင်ကျွန်တော်စူးစမ်းမှုတွေကအရာမထင်တာတွေလည်းများခဲ့ပါတယ်အဲဒါပေမဲ့အဲ့ဒီအယုံနေရာနေလဲကျွန်တော်သင်ကန်းစာတွေလည်းအများကြီးယူခဲ့တယ်သင်ကန်းစာတွေလည်းရခဲ့တယ်ပေါ့နော်အတွေ့အကြုံတွေလည်းရခဲ့တယ်အဲအဲ့ဒီအတွေ့အကြုံတွေသင်ကန်းစာတွေဟာအခုဒီ Galaxy Star 2019ပြိုင်ပွဲမှာပေါ့နော်ကျွန်တော်ကောင်းမွန်စွာအသုံးချနိုင်ခဲ့လို့လဲဒီပြိုင်ပွဲရဲ့ Grand Final ညမှာကျွန်တော် Winner ဆုကိုရရှိခဲ့တယ်လို့လည်းထင်ပါတယ်ကျွန်တော်ရဲ့အတွေ့အကြုံတွေသင်ကန်းစာတွေအပြင်ပို့ပြီးတော့အရေးကြီးတဲ့အရာတစ်ခုဟာကျွန်တော်နဲ့ပေါ့နော်ကျွန်တော်ကိုအမြဲတမ်းအားပေးကြတဲ့ရန်ကိုဒီပြိုင်ပွဲကဒီပြိုင်ပွဲမှာတစင်ပို့ပြီးတိခဲ့ကြတယ်မြန်မာပြည်ကပြည်သက်တွေပြည်ပပြည်သက်တွေရဲ့အားပေးမှုကြောင့်အားဆိုင်ထုံမှုကြောင့်ကုညီဖေးမမှုတွေကြောင့်ဒီဝင်းနာစုရခဲ့တာဆိုလို့ရှိရင်လည်းမမားပါဘူးခင်ဗျာလူငယ်တွေရဲ့အိမ်မက်နဲ့အရေးချင်းဖြတ်တူကြဖို့ကိုရီးယားကိုသွားရောက်မဲ့အစီအစဉ်မှာတော့ဟန်နီထွန်းဝေနော်ဆက်ဆက်အေထူစောရဲစင်မူဂျွန်တန်ကဟန်လေးနိုင်နဲ့အဲလီယက်အန်စတင်ပါအဖွဲ့တို့ပါဝင်မှာဖြစ်သလိုငါးနှစ်စာချုပ်ချုပ်ဆိုပြီးအောက်တိုဘာလထဲမှာသွားရောက်လေ့ကျင့်ကြမှာဖြစ်ပါတယ်ဒါပေမဲ့ပြင်ပွဲမှာ first runner ရဲ့ရခဲ့တဲ့ key ကတော့အစီမပြေမှုအကြောင်းမျိုးကြောင့်ပါဝင်နိုင်ခြင်းမရှိပါဘူး။ကျမကတော့အဲ့လို star တွေပါရတော့ဟိုဖြစ်တဲ့အထိမန်းလာတော့မမန်းရဲတာပဲဒါပေမဲ့ဖြစ်ချင်တယ်။နောက်ပြီးတော့ကျမ star ထဲကျမ artist ဖြစ်ချင်တာ။ဆိုတော့လူတွေရဲ့စိတ်ထဲမှာကိုကျမကိုစွဲပြီးတော့မှတ်သွားချင်တာပေါ့နော်ဆက်ဆဲဆိုတာကိုအတန်ပိုင်းမှာဖြစ်ဖြစ်ကျမရဲ့ performance ပိုင်းမှာဖြစ်ဖြစ်ဘလို့ကျမကို by style ကိုမတော့သိစေချင်တာ။အဲ့ဒါကြောင့်မို့ကျမဒီလောက်ကိုကျမရွေးချယ်တယ်ကျမ contract ကနေထိုးတယ်ပညာသွားသင်မယ်။ကျမပြလိုက်အကောင်ဆုံးကျမချပြသွားမယ်ပေါ့နော်ဒီတစ်ခါကျရင်နည်းနည်းထပ်ပြီးတော့ပူတော့ပြင်ပန်းမယ်သူတို့အမှုပညာဆိုတာအဆိုးတစ်ခုတည်းနဲ့မဟုတ်ဘောနော်အဘက်ဘက်ကနေပါတာပေါ့နော်သူတို့ရဲ့ဒီကုမ္ပဏီရဲ့ရည်ရွယ်ချက်လဲဒီတချင်းဆိုတာတစ်ခုတည်းမဟုတ်ဘောနော်ကျွန်တော်ကိုကျွန်တော်လည်းပြောင်းလဲလာမယ်လို့လည်းကျွန်တော်ယုံကြည်တယ်ပြီးတော့ကျွန်တော်အရည်အသွေးတစ်ခါချက်သွားမယ်ဆိုရင်ပြောင်းလဲအများကြီးကိုယ့်ရဲ့အရည်ချင်းထပ်ပြီးတော့ပြည့်စုံလာမယ်လို့လည်းကျွန်တော်ယုံကြည်ပါတယ်ခင်ဗျာနမေအနာဒိမတ်ရဲ့တာဝန်ရှိသူကတော့စီဇန်2ကြာရဲ့အခုထပ်ပို့ပြီးပွင့်လင်းမြင်သာအောင်လှုပ်ဆောင်သွားမှာဖြစ်သလိုအခုတော်တန်စီးရင်ဝင်သူတွေကိုလည်းအခုထပ်ပို့ပြီးအောင်မြင်လိမ့်မယ်လို့ယုံကြည်တာကြောင့်ကိုရီးယားကိုထပ်ပို့တာဖြစ်တဲ့အကြောင်းပြောဆိုခဲ့ပါတယ်။ဒီလိုစတားစီဇန်1ကနာဝနာနီ우리아이들을그냥 Galaxy Star 2017ကစက်တင်ဘာလမှာပြီးဆုံးသွားပြီဖြစ်သလိုပြန်ပွဲဝင်သူတွေအနေနဲ့အောင်မြင်တယ်လို့ဆိုရင်တော့အခြေအနေငယ်အသွင်းမှာပဲဖြစ်ပါလိမ့်မယ်။ရေရှည်အောင်မြင်ဖို့ဒီအစီအစဉ်ကိုရုတ်တရက်ဖော်ဆောင်လိုက်တာပါ။အရင်တော့ကကိုရီးယားကိုပို့တော့ကတိတိတတပြောင်းလဲတိုးတက်လာတာအကုန်သိမြင်ရပါလိမ့်မယ်။အခုသူတို့လေးတွေပုံမတော့ပအောင်မြင်လာမယ်လို့ယုံကြည်လို့ပြန်ပို့တာပါ။ Galaxy Star Season 1မှာမက်ဆစ်စနစ်ကြောင့်ဝေဖန်မှုတွေရှိခဲ့တာဆိုတော့ Season 2ကျရင်ပိုပြီးပွင့်လင်းမြင်သာအောင်လုပ်မယ်လို့စိတ်ကူးထားပါတယ်။တော်တော်ဖော်ကန်ကိုရှိခဲ့ဆက်ခဲ့ကော